အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နေမြောက်တက်ဆက်ပေးမှာတော့သိရှိရင်ကာရတော်ကြီးပဲဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့ညီငယ်လေးတူအတွက်မြောက်ပေးနေကျွန်တော်မိတ်ဆွေတွေညီကမွန်မနဲ့ခုနှစ်သားသမီးတွေအားလုံးတက်ပေါ်တော့အသုံးလို့နေမိတ်ဆွေတွေ36လေးအောင်ရုပ်ဖော်ပေါ်မြင်လို့နေမိတ်ဆွေတွေရုပ်ဖော်လို့အောင်ကျွန်တော်မြောက်ပေးခြင်းပဲဖြစ်ပါတယ်အဲ့တော့တောင်းထားတဲ့ညီငယ်လေးတူအတွက်ပေါ်တော့အဲ့တော့သိတိတင်ကာရတော်ကြီးကိုကျွန်တော်တို့မှာရှိတဲ့အဆောင်အင်းအဲ့လက်ဖွဲ့တွေအဆောင်တွေတတူးတွေစသဖြင့်နော်အင်းအိုင်လက်ဖွဲ့ထိုးထားတာတွေအကုံလုံးကိုအဆောင်တွေအကုံလုံးအင်းအိုင်လက်ဖွဲ့တွေအကုံလုံးကိုတိတ်တိတ်တင်လို့ရပါတယ်ကျွန်တော်တို့အင်းအိုင်လက်ဖွဲ့အဆောင်တွေကိုတိတ်တိတ်တင်လို့ရှင်အဲ့ဒီအဆောင်လက်ဖွဲ့တွေကအစွမ်းနေပြစီတယ်အစွမ်းနေထစီတယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ကတိတ်တိတ်ဒီခဏခဏတင်မှုလိုပါတယ်အဲ့တော့တိတ်တိတ်တင်မယ်ဆိုလို့ရှင်မနက်စောစော9နိုင်ခွဲမှာကိုယ့်ရဲ့အဆောင်ပစ္စည်းတစ်ခုခုပေါ့နော်ဘယ်ရာကိုပဲဖြစ်ဖြစ်တချို့ကလည်းစီအောင်ကောင်းတဲ့ဆောင်းလေးဆောင်းထားတယ်တချို့ကလည်းကပိယဆောင်းလေးဆောင်းထားတယ်တချို့ကလည်းတက်ခိုက်ကင်းဆောင်းလေးဆောင်းတာပဲအဲ့လိုမျိုးအင်းအိုင်လက်ဖွဲ့အဆောင်ရတရမန်းနန်းနေစသဖြင့်တော့ဘေယာကိုပဲဆောင်းဆောင်းဒီတိတ်တိတ်တင်ခါရတော်ကြီးနဲ့တင်လို့ရပါတယ်အဲ့တော့ကိုယ့်ရဲ့အဆောင်ပစ္စည်းတစ်ခုခုကိုလင်မန်းလေးပေါ်တစ်ခုတင်လင်မန်းပေါ်တင်ပြီးတော့ဖျားစင်ရှင်းမှာပေါ့နော်ဖျားစင်ရှင်းမှာအရင်ဆုံးတိတ်တိတ်တင်မဲ့လူကလည်းတမာရီရှိဖို့လို့လိုပါတယ်ဒါမှလည်းတိတ်တိတ်တင်တဲ့လူကတမာရီရှိမှာပဲအဲ့ဒီတိတ်တိတ်တင်တဲ့အစွမ်းပြမှာပေါ့နော်တိတ်တိတ်တင်တဲ့လူရတဲ့တမာရီရှိဖို့အတွက်ကျွန်တော်တို့အဲ့ဒီနေ့တော့၅ဘာသီလလုံးမှာဖြစ်ပါတယ်တိတ်တိတ်တင်တဲ့နေ့၅ဘာသီလလုံးပါမယ်အဲ့တော့တိတ်တိတ်တင်တဲ့နေ့မှာ၅ဘာသီလမလုံတာနဲ့တိတ်တိတ်တင်တဲ့အစွမ်းလည်းမပြတော့ဘူးနော်ဒါကြောင့်မလို့တိတ်တိတ်တင်တဲ့နေ့ကို၅ဘာသီလလုံးမှုလိုပါတယ်ဒါမှလည်းအဲ့ဒီတင်တဲ့အစွမ်းတရားရကေနုံအလုံးလုံးမှာပေါ့နော်ဟုတ်ကဲ့တိတ်တိတ်တင်ကာရတော်ကြီးကတော့ကိုအဆောင်လက်ဖွဲ့တွေအင်းရင်လေးကိုလေမန်းတစ်ခုတည်းကိုထည့်မယ်ထည့်ပြီးဖျားသိမ်းရှိမှာပေါ့နော်ဒီကာရကိုအခေါက်တစ်ထောင်ပြည့်အောင်ရော့ပါမယ်အဲ့တော့အခေါက်တစ်ထောင်ဆိုတော့ဘလို့များပြည့်အောင်မှတ်မလဲပေါ့နော်ဆရာအရန်များတယ်ဆိုတော့တချို့ပြောကြလိမ့်မယ်နော်ဟုတ်ပါတယ်တိတ်တိတ်တင်မှုအတွက်ကျွန်တော်တို့လွယ်တဲ့ကိစ္စတော့မဟုတ်ပါဘူးတိတ်တိတ်ပြည့်မြတ်မှုအတွက်လွယ်တဲ့ကိစ္စတော့မဟုတ်ပါဘူးဒါကြောင့်မလို့ကိုကိုင်တဲ့အရာတခုခုကိုစီမှာထိုးထားတဲ့အင်းရင်လက်ဖွဲ့တွေတခုခုအစွမ်းပြဖို့ဆိုတာတဲ့တိတ်တိတ်တင်မှုတိတ်တိတ်တင်မှုအရေးကြီးပါတယ်ဒါကြောင့်တိတ်တိတ်တင်ပေးတဲ့ဆရာလည်းအလိုတမာတိရှိတယ်စွမ်းလေပါပဲဟုတ်ကဲ့တိတ်တိတ်တင်ကတော့ကြည့်ရတော့ပထဝီဗလသုံးတရီတပ္ပညုဘောဓိမန္တလံအသင်္ချေယမာရတိနံဇယောဇယတုမင်္ဂလံပထဝီဗလသုံးတရီတပ္ပညုဘောဓိမန္တလံအသင်္ချေယမာရတိနံဇယောဇယတုမင်္ဂလံပထဝီဗလသုံးတရီတပ္ပညုဘောဓိမန္တလံအသင်္ချေယမာရတိနံဇယောဇယတုမင်္ဂလံပထဝီဗလသုံးတရီတပ္ပညုဘောဓိမန္တလံအသင်္ချေယမာရတိနံဇယောဇယတုမင်္ဂလံပထဝီဗလသုံးတရီတပ္ပညုဘောဓိမန္တလံအသင်္ချေယမာရတိနံဇယောဇယတုမင်္ဂလံဆိုပြီးကာရကိုအခေါက်ထောင်ပြအောင်လို့ပေါ့နော်တိတိတင်ပြမှာဖြစ်ပါတယ်အဲ့တော့ကြောင့်မလို့တိတိတင်နေစဉ်အတွင်းအဲ့ခါရရွတ်နေစဉ်အတွင်းချောင်းဆိုးတာတွေနှာချီတာတွေဖြစ်လို့မရဘူးဘောနော်တိုးတယောက်ကလမ်းပြီးတော့စကားလမ်းပြောတာတွေလမ်းဟလိုက်တာတွေလမ်းပြောလိုက်တာတွေလုပ်လို့မရပါဘူးအဲ့တော့အဲ့ခါရရွတ်နေစဉ်အတွင်းမှာခါရကိုပဲရွတ်နေရမှာဖြစ်ပါတယ်ဒါဆိုလို့ရှင်ကျွန်တော်တိတိတင်တဲ့အစွမ်းတွေကပြည့်မြောက်စီမှာဖြစ်ပါတယ်ကဲတောင်းထားတဲ့ညီငယ်လေးလည်းအဆင်ပြေပါစေကျွန်တော်မိတ်ဆွေညီကောင်မတို့မလေးခုနှစ်သားသမီးတွေအားလုံးအဆင်ပြေကြပါစေခင်ဗျာတိတိတင်လို့ရှင်မနက်9:45မှာတင်းမှာဖြစ်ပါတယ်မနက်ပိုင်းပေါ့နော်9:45မှာခုံတစ်ခုံချမယ်လင်မန်းမော်အဲ့လင်မန်းမော်အဲ့တိတိတင်လို့လည်းပစ္စည်းတစ်ခုအဆောင်အဖွဲတစ်ခုခုဘယ်ရောက်ပဲတစ်ခုခုပေါ့နော်အဲ့တော့အဲ့ပုံမှာတင်ပြီးတော့ကျွန်တော်တို့တွေဂါရောင်ရွတ်မှာဖြစ်ပါတယ်တကယ်လို့ကိုယ်စီမှာထိုးထားတဲ့ဆိုရင်ကိုကတရားထိုင်တယ်လို့ထိုင်ပြီးတင်းရမှာဖြစ်ပါတယ်ကဲတောင်းထားတဲ့မိတ်ဆွေညီငယ်လေးလည်းဆင်ပြေပါစေကျွန်တော်မိတ်ဆွေညီကောင်မတို့မနက်9တားသမီးအားလုံးလည်းအဆင်ပြေကြပါစေခင်ဗျာမိတ်ဆွေတို့ရုပ်ဘပေါ်များလူတော်ကာရမန္တနေရှင်မိတ်ဆွေတို့အဆင်ပြေတဲ့ခက်ခဲရှင်ကျွန်တော်ခုံမအောင်မှာရေးကမေးကတောင်းခဲ့လို့ရပါတယ်ကျွန်တော်ချက်ချင်းပဲပြန်လည်မြောက်တက်ဆက်ပေးပါရစေကြည့်ရှုနားဆင်မိတဲ့မိတ်ဆွေအားလုံးအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ